အဲ့ပွဲမှာကျွန်တော်တို့အဲ့လို game အစီအစဉ်ကျွန်တော်တို့ဆော့ပြီးသွားတဲ့အခါကျတော့ကျွန်တော်စီကိုဖုန်းဆက်ပြီးတော့သူမေးလာတယ်။ဥငယ်ဘယ်လိုလဲပေါ့နော်။သူလုံးဝဟိုဘယ်လိုပြောမသိထားတဲ့အရာတစ်ခုလေဆိုတဲ့အခါကျတော့သူတော့မှကျွန်တော်မေးယူရတဲ့အနေထားမျိုးဖြစ်သွားတာ။ဆိုလိုချင်တာကတော့ကိုမီတာစုဝင်နေတောင်မှလုံးဝဒါကြီးကို surprise ဖြစ်သွားပါတယ်ခင်ဗျ။ဟုတ်ကဲ့။သူเนี่ยကြတော့လေဟိုကျွန်တော်တို့ခင်နာလည်းကြာပြီเนาะပြီးတော့အရှိတီမှာလည်းကျွန်တော်တို့ကားရိုက်တွေကလည်းဟိုတော်တော်များလည်းသူเนี่ยဟိုစုံခဲ့တာမျိုးတွေရှိတယ်ဆိုတဲ့အခါကျတော့ပရိသတ်တွေကဟိုတွဲပြီးတော့ဟိုအားပေးကြတဲ့သဘောမျိုးလည်းရှိပါတယ်ဒီပုံမှာလည်းဝမ်းသာပါတယ်ခင်ဗျာကျွန်တော်တို့လည်းလုံးဝမသိပါဘူးခင်ဗျာအဲ့ဒီအစီအစဉ်ပေါ့เนาะအဲ့ဒီ game အစီအစဉ်ကိုကျွန်တော်တို့လုံးဝမသိထားဘူးအော်အဲ့ဒီကိုရောက်တော့မှတိတယ်ပေါ့ဟိုအဲ့ဒီကိုရောက်တဲ့အချိန်မှာတိတယ်ဆိုတာကလည်းဟိုဘယ်လိုပြောရမလဲစင်ပေါ်ရောက်တော့မှလုံးဝ surprise အနေနဲ့တိတာဆိုတော့ပွဲကိုရောက်တဲ့အချိန်မှာလည်းကျွန်တော်တို့ကဟိုကြိုပြီးတိထားမျိုးလည်းမဟုတ်ဘူးရောက်နေတဲ့အချိန်မှာလည်းတိနေရမျိုးမဟုတ်ဘူးပေါ့နော်စင်ပေါ်မှာဟို game sort နေနေမှာဟိုပြောလာတဲ့အခါကျတော့မှကျွန်တော်က surprise အနေနဲ့တိတယ်ရတာဆိုတော့အဲ့လိုမျိုးပေါ့နော်ပြီးတော့နောက်တစ်ခုကကျတော့ဟိုအဲ့ဒါကလည်းအော်ပရိသတ်တွေအားလုံးလည်းဟိုအရေးရဲ့ live ကိုကြည့်နေရဆိုလို့ရှိရင်တော့သိကြပါတယ်။ဒါကဟို performance အနေနဲ့ဒါပရိသတ်တွေကိုကျွန်တော်တို့ကဒါဟိုဖျော်ဖြေတဲ့ဟိုသဘောပါ။တကယ်မဟုတ်ပါဘူး။ဒါကဟိုပရိသတ်တွေကဒါဟို performance အနေနဲ့ကျွန်တော်တို့ဒါဟိုလုပ်ပြတဲ့သဘောပေါ့နော်။ဆိုတော့ဟိုအဲ့ဒီ season နဲ့ကျွန်တော်ဂျုံမသိထားပါဘူး။ဒါပေမဲ့ပရိသတ်တွေကလည်းဘာပြောဟိုသဘောချကြတယ်ပျော်ကြတယ်ဆိုတော့လေဟိုဝမ်းသာပါတယ်။ဟုတ်ကဲ့ဟုတ်။ဒါစင်ပေါ်မှာမှသိရတယ်နည်းနည်းရော surprise ဖြစ်သွားတယ်။surprise တော့ဖြစ်သွားတာပေါ့နော်ဆိုတော့ဟိုအဲ့လိုမျိုးအစီအစဉ်မတိထားဘူးလေဟိုအဲ့လို game မျိုးပေါ့နော်မတိထားဘူးဆိုတော့ surprise တော့ဖြစ်သွားတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့နည်းရောကအဲ့လို solution တော့ဖြစ်ပြီလားပေါ့နည်းနည်းတော့ဖြစ်တယ်ဟုတ်အများကြီးတော့ဖြစ်တာမျိုးလည်းမဟုတ်ပါဘူးနည်းနည်းတော့ဖြစ်ပါတယ်ဟုတ်ကဲ့ဒါအရလို့ရအောင်ပြန်ပြီးတော့ကြားလို့ရအောင်ပါဘာပြောသေးလဲဆိုတော့အဲ့ဒီပွဲပေါ့နော်အဲ့ဒီပွဲမှာကျွန်တော်တို့အဲ့လို game အစီအစဉ်ကျွန်တော်တို့ဆော့ပြီးသွားတဲ့အခါကျတော့ဟိုပွင့်လင်းပြောလို့ရှိရင်ဟိုကျွန်တော်တူလေးပေါ့နော်ဟိုကျွန်တော်တူလေးတောင်မှဟိုတူတော်မှတကယ်ဟိုဟို surprise ဖြစ်သွားတယ်ပေါ့ဘာကြောင့်လဲဆိုတော့ဟိုဒီ online မှာပေါ့နော်ဟိုအဲ့ဒီ game season ကိုတွေ့လိုက်တဲ့အချိန်မှာကျွန်တော်ထင်တယ်အဲ့ game ဆော့ပြီးတော့တိတ်မကြဘူးနိုင်ပိုင်းလောက်ပဲကြာမယ်ဟိုဆိုလိုချင်တာတနအီဝင်းကျင်လောက်ပဲကြာမယ်ထင်ပါတယ်အဲကျွန်တော်စီကိုဖုန်းဆက်ပြီးတော့သူမေးလာတယ်ဥငယ်ဘယ်လိုလဲပေါ့နော်ဘလို့လဲပေါ့သူကိုယ်တိုင် तू လုံးဝဟိုဘလို့ပြောမသိထားတဲ့အရာတခုလေဆိုတဲ့ခါကျတော့ तू တော့မှကျွန်တော်မေးယူရတဲ့အနေထားမျိုးဖြစ်သွားတယ်အဲကျွန်တော်လည်းပြောပြလိုက်ပါတယ်မဟုတ်ပါဘူးလို့ဒါလို့ဟိုဒါကဦးငယ်တို့ကဒါဟိုဟို performance လုပ်တာပါလို့တကယ်မဟုတ်ပါဘူးလို့အဲ့လိုမျိုးတော့ပြောယူလိုက်ရတယ်ပေါ့နော်ဟိုဆိုလိုချင်တာကတော့ကိုမီတာစုဝင်နေတောင်မှလုံးဝဒါကြီးကို surprise ဖြစ်သွားပါတယ်ခင်ဗျဟုတ်ကဲ့ဟုတ်တယ်ပေါ့ရှင်းတာတတ်တယ်ပေါ့ဟိုအဲ့လိုမျိုးပြောကြတာမျိုးရှိတယ်နည်းနည်းလေးပြောပြအဲ့တော့လုပ်ပြီးတွေ့တာလေဆိုပြီးဖြုတ်နေရမရလို့လားလေအခုယူပြီးတော့လုပ်ပြီးလိုက်တာအဲအဲ့တုန်းကဟိုသူကဥစားပေါ့နော်ဟိုဘယ်လိုပြောရမလဲအပန်းဝင်းတပွင့်ပေါ့နော်ပန်းဝင်းတပွင့်ကိုသူဖြုတ်နေရအောင်ကျွန်တော်တွေ့တယ်တွေ့တဲ့ခါကျဖြုတ်လို့မရအောင်ဖြစ်တယ်ကျွန်တော်ကလည်းအနားမှာရှိတဲ့ခါကျတော့ဟိုအကူညီပြီးတော့ကျွန်တော်ဖြုတ်ပြီးလိုက်တဲ့သဘောပါပဲဟုတ်ကဲ့ဟုတ်ဟုတ်ဆိုပရိသတ်တွေကမှန်လူပြန်လွဲစီတာလူမျိုးပြောတယ်အဲ့ဒါကလည်းပရိသတ်တွေကလည်းဟိုကျွန်တော်တို့နှစ်ယောက်ကိုပေါ့နော်ဟိုအရှိမလည်းဟိုဗီဒီယိုကားတွေလည်းဟိုအများကြီးဟိုတွဲပြီးတော့မြင်ခဲ့ပူတာမျိုးရှိတယ်ပြီးတော့တခြားအမှုပညာလှုပ်ရှားမှုတွေနဲ့လည်းတွဲပြီးမြင်ခဲ့ပူတာမျိုးရှိတဲ့ခါကြတော့ပြီးတော့ဟိုနှစ်ကာလတစ်ခုကလည်းကြာလာပြီဆိုတဲ့ခါကြတော့ဟိုသူတို့သဘောကျတဲ့အမှုပညာရှင်နှစ်ယောက်ကိုတွဲပြီးတော့မှသဘောကျတဲ့သဘောပါဆိုတော့ဟိုပရိသတ်တွေပျော်ရွှင်နေသူတို့တွေစိတ်ချမ်းသာတယ်သဘောချတယ်ဆိုလို့ရှိရင်ကျွန်တော်ကျင့်တတ်ပါတယ်ပြောပါတယ်ခင်ဗျဟုတ်ဟုတ်ဖြစ်လာတာပါပဲလူတွေပြောကြတယ်ပြောတယ်ကျွန်တော်တော့လောလောဆယ်ဘယ်လိုပြောမလဲဟုတ်ကျွန်တော်လည်းဟိုအချားမြင်ရနေတယ်သူမျိုးမဟုတ်တဲ့အတွက်ကြောင့်ပေါ့နော်ဟိုအနာဂတ်တွေမှာဘာတွေဖြစ်လာနိုင်လဲဆိုတော့ကျွန်တော်အနေနဲ့ဟိုပြောနိုင်တာမျိုးတော့မရှိပါဘူးခင်ဗျဟုတ်ကဲ့ကျွန်တော်ကတော့ဟိုကျွန်တော်ဝါသနာပါတဲ့ဒီအမှုပညာအလုပ်ကို
ဟိုကျွန်တော်ဟိုဆက်ပြီးတော့ကျွန်တော်စူးစမ်းပြီးတော့လုပ်သွားမယ်ပေါ့နော်ဟုတ်ဟုတ်အဲခင်မင်မှုကတော့ကြာပြီပေါ့ကြာပြီပေါ့ကျွန်တော်ထင်တယ်အဲ73နှစ်74နှစ်ဝင်ကျင်တော့ရှိပြီထင်တယ်ဗျဟုတ်ကျွန်တော်မြင်တာကတော့သူဒီဟိုတော်တဲ့အမှုပညာရှင်တယောက်လို့ကျွန်တော်မြင်ပါတယ်ခင်ဗျာဟိုတိရစ္ဆာန်ဘိုင်းလဲတော်တယ်လို့ဟိုအစိုးဘိုင်းလဲဟိုတော်တယ်လို့တော့ကျွန်တော်မြင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်စိတ်ဆိုတဲ့သဘောတရားလည်းဒါကဟိုဘယ်လိုပြောမလဲဟိုစမ်းချေတာပေါ့နော်ဆိုတော့ဆိုလိုချင်တဲ့အခါကျတော့ဘယ်လိုပုံစံမျိုးလေးတွေသဘောကျတယ်ဆိုတော့ဆိုပြီးတော့ကျွန်တော်အနေနဲ့သတ်မှတ်ထားတာမျိုးတော့မရှိပါဘူးဟုတ်ပါဘူးသူနဲ့တော့အစ်စီပါပဲဟုတ်ကဲ့ဟုတ်ဟုတ်ဒီသားမှုလို့ရှိရင်ပရိသတ်ကိုသူရှိတယ်ပါအပြောမှာပေါ့ပြောမှာပေါ့ဟုတ်ဟုတ်မီဒီယာညီကိုမောင်နှမတွေရောပြီးတော့ပရိသတ်တွေအားလုံးကိုဒါကပြောပြမှာပါဟုတ်